ကဲခုဆိုလို့ရှိရင်ကျွန်တော်ဒါ World Cup ပွဲစဉ်16သင်း knockout အဆင့်ရဲ့ဒါနောက်ဆုံးနေ့ကိုရောက်လာပြီးတော့ကျွန်တော်ဒီနေ့ပြီးသွားလို့ရှိရင်ကျွန်တော် World Cup ပွဲစဉ်တွေက quarter final အဆင့်ပွဲစဉ်တွေကိုကြည့်ရတော့မယ်ကျွန်တော်နောက်ဆုံးနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ဒီ Lionel Messi ရဲ့ဒါ Argentina အသင်းနဲ့ကျွန်တော်ဒါ Salah ရဲ့ Egypt တို့အသင်း16သင်းရှုံးထွက်အဆင့်မှာထိပ်တိုက်တွေ့ဆုံနေတယ်ပြီးလို့ရှိရင်နောက်ဆုံးပွဲစဉ်အနေနဲ့ကတော့ကျွန်တော် Switzerland နဲ့ဒါ Colombia တို့ထိပ်တိုက်တွေ့ဆုံနေပေါ့အဲ့ဒါကြောင့်မလို့ဒီနေ့မှာ Argentina နဲ့ကျွန်တော်ဒါ Egypt တို့ရဲ့ပွဲစဉ်လေးကိုလည်းဒါသုံးသပ်ပေးမယ်ပြီးလို့ရှိရင်ကျွန်တော်နောက်ဆုံးပွဲစဉ်ဖြစ်ကစားမယ် Switzerland နဲ့ Colombia တို့ရဲ့ပွဲစဉ်လေးကိုပါကျွန်တော်ရဲ့အမြင်လေးတွေနဲ့ပတ်သက်ပြီးတော့ဒါပရိသတ်ကြီးနဲ့အတူတူဆွေးနွေးသုံးသပ်ပြီးတော့တင်ဆက်ပေးသွားချင်ပါတယ်ကျောက်ဒီလာမဲ့ဇူလိုင်လ10ရက်နေ့ကျော်မနက်အစောပိုင်းနေနဲ့ကျော်ညပိုင်းမှာဆိုလို့ရှိရင်ကျော်ညကျော်10နာရီခွဲမှာဆိုလို့ရှိရင်အာဂျင်တီးနားနဲ့အီဂျစ်တို့ဒါပွဲကြီးပွဲကောင်းရှိတယ်ပြီးလို့ရှိရင်ကျော်ဒီမနက်2နာရီခွဲမှာဆိုလို့ရှိရင်ကျော်ဆွစ်ဇာလန်နဲ့ဒါကိုလံဘီယာတို့ပွဲစဉ်2ပွဲရှိတယ်ပေါ့ဟုတ်ပြီကျော်အရင်ဦးဆုံးကျော်အစောဆုံးပွဲစဉ်တစ်ပွဲဒါ10နာရီခွဲမှာလာမဲ့ပွဲစဉ်ကကျော်အာဂျင်တီးနားနဲ့အီဂျစ်တို့ပွဲစဉ်ဒီပွဲစဉ်မှာဆိုလို့ရှိရင်တော့အာဂျင်တီးနားတည်တဲ့အတိုင်းပဲကျုပ်ဒီ32သင်းအဆင့်မှာကျုပ်ဒီကိဗာဒီလိုအသင်းမျိုးကိုကျုပ်ဒီခက်ခဲနဲ့အနိုင်ယူလာရတာဗျာကျုပ်နောက်ဆုံးမိနစ်အချိန်မို့အထိကျုပ်အာဂျင်တီးနားတို့အသေးအတန်နဲ့ကစားခဲ့ရတယ်အခုဒီကျုပ်ဒီ16သင်းရှုံးထွက်အဆင့်မှာကျွန်တော်တို့အာဂျင်တီးနားအနေနဲ့အီဂျစ်နဲ့လာတွေ့နေအမှန်တိုင်းပြောမယ်ဆိုလို့ရှိရင်အီဂျစ်ကကျုပ်ဒီကိဗာဒီတို့လောက်တော့ခတ်ပါမလားကျုပ်အာဂျင်တီးနားအနေနဲ့ကျုပ်အီဂျစ်ကတက်လာရတဲ့ပုံရကြည့်မယ်ဆိုလို့ရှိရင်တော့ကျုပ် group stage မှာလည်းသူ့အတွက်ကတော့လွယ်တယ်ဗျာပြီးလို့ရှိရင်ကျုပ်ဒီ16သင်း16သင်းမဟုတ်32သင်းအဆင့်မှာဆိုလို့ရှိရင်လည်းအီဂျစ်ကလွယ်ကူပဲဖြတ်လာရတာဖြစ်တဲ့အတွက်ကြောင့်မလို့ဒါအီဂျစ်လိုအသင်းမျိုးနဲ့ကျွန်တော်ဒီအာဂျင်တီးနားတွေ့တာကတော့ကံကောင်းတယ်လို့ပဲပြောရမှာပဲကျုပ်ဒီလုံးဝကျုပ်လူစင်းအရာပုံမှန်တိုင်းကြည့်မယ်ဆိုလို့ရှိရင်တော့အာဂျင်တီးနားတို့ကကျန်းနေပါတယ်ဆိုနေမှာအခုကန်ဂျမားကလည်းအာဂျင်တီးနားဘက်မှာဆိုတော့အာဂျင်တီးနားတို့အတွက်ကဒီပွဲစဉ်ကလည်းလွယ်ကူအောင်မဲ့အပြင်ကမှလီယိုနယ်မက်ဆီရဲ့တွင်းကိုတွေကိုထပ်ပြီးတော့ကျွန်တော်ရေတွက်ရအောင်မယ်ကျွန်တော်စောင့်ကြည့်ရအောင်မယ်ပွဲစဉ်တစ်ပွဲလို့ပဲကျွန်တော်တတ်မှတ်ရမှာပဲဒီပွဲစဉ်မှာလည်းဆိုလို့ရှိရင်လည်းကျွန်တော်အာဂျင်တီးနားအသင်းအနေနဲ့သူတို့ရဲ့ဒါအကောင်းဆုံးဆိုတဲ့ပုံစံအတိုင်းပဲကျွန်တော်4-3-3နဲ့လာကစားမလားပြီးလို့ရှိရင်ကျွန်တော်ဒီမက်ဆီမပါတဲ့အာဂျင်တီးနားကစားကွက်ကိုနီးပြအနေနဲ့ကျွန်တော်ဒီပွဲစဉ်မှာသုံးမလားပေါ့မက်ဆီကိုအနားပေးမှာတော့မဟုတ်ပါဘူးကျွန်တော် World Cup ဖြစ်တဲ့အတွက်ကြောင့်မလို့ပွဲစဉ်တစ်ပွဲတိုင်းကအရေးကြီးတယ်ကျွန်တော်ကစားမဲ့လက်ကျန်ပွဲစဉ်ကလည်းကျွန်တော်တကယ်လို့ final ထိတက်မယ်ဆိုလို့ရှိရင်တော့3ပွဲ4ပွဲလောက်ပဲကျန်တော့တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနားပေးတာတို့ဘာလို့တော့ရှိမယ်လို့တော့မထင်ဘူးဒီပွဲစဉ်မှာလည်းကျွန်တော်မက်ဆီအနေနဲ့ဒါပွဲထွက်လာပြီးတော့တွင်းကိုတွေဒါထပ်ပြီးတော့ယူဆောင်သွားနိုင်အောင်မယ်ဆိုတာကတော့ယုံကြည်နေပါတယ်ဟုတ်ပြီကျွန်တော်ဒါနောက်ဆုံးပွဲစဉ်အနေနဲ့ဆိုလို့ရှိရင်တော့ခုနကကျွန်တော်ပြောခဲ့သလိုပဲမနက်အစောကျွန်တော်ဒါ2နာရီခွဲမှာဆိုလို့ရှိရင်ကျွန်တော်ဒါဆွစ်ဇာလန်နဲ့ဒါကိုလံဘီယာတို့ပွဲစဉ်ရှိမယ်ပေါ့ဒီပွဲစဉ်ကဆိုလို့ရှိရင်လည်းကျွန်တော်ဒီနိုင်တဲ့အသင်းကကျွန်တော်အာဂျင်တီးနားနဲ့တွေ့ရမှာကျွန်တော်ဘယ်လိုပဲပြောဆွစ်ဇာလန်ပဲဖြစ်ဖြစ်ဆွစ်ဇာလန်ပဲတက်လာလားကိုလံဘီယာပဲတက်တာလားကျွန်တော်ဒီ quarter final အဆင့်မှာအာဂျင်တီးနားလိုအသင်းမျိုးနဲ့တွေ့ရမှာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ဒီပွဲကနေနောက်တစ်ဆင့်တက်သွားခဲ့တဲ့ဆိုလို့ရှိရင်တော့အပေါ်မှာအာဂျင်တီးနားငုတ်တုတ်ကြီးထိုင်ဆောင်နေရဆိုတဲ့အနေအထားမျိုးကိုရောက်နေတယ်တကယ်လို့သူတို့နိုင်ခဲ့တယ်ဆိုလို့ရှိရင်တော့အပေါ်မှာအာဂျင်တီးနားနဲ့တွေ့ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီအသင်းနှစ်သင်းလုံးအတွက်ကတော့မလွယ်ကူဘူးဒါပေမဲ့ဒီအသင်းနှစ်သင်းမှာဆိုလို့ရှိရင်ဆွစ်ဇာလန်ကလည်းသူတို့အနေနဲ့ဒါထပ်တက်လာတဲ့ပုံစံရကြည့်မယ်ဆိုလို့ရှိရင်တော်တော်ကိုကျော်ကစားကွက်ကောင်းနဲ့တက်လာခဲ့တယ်ကျော်ဒီတိုက်စစ်ကောကွင်းလေကောပြီးလို့ရှိရင်နောက်တန်းကောအစကျော်ဆွစ်ဇာလန်အသင်းကစုစည်းမှုအားကောင်းတယ်ကျော်တင်းဝဘိုင်းအရာကောကျော်ဒီ physical ဘိုင်းအရာမှာဆွစ်ဇာလန်အသင်းကကျွန်တော်နည်းနည်းလေးအားကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့အခုသူတို့တွေ့ရမယ့်အသင်းကကိုလံဘီယာအသင်းသူတို့ထပ်ပို့ပြီးတော့တောင်းတယ်သူတို့ထပ်ပို့ပြီးတော့ကြမ်းရဲရမ်းရဲမြန်နဲ့ကျွန်တော်ကိုလံဘီယာနဲ့တွေ့ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဆွစ်ဇာလန်တို့ဒီတစ်ချိန်မှာတော့လွယ်ကူလိမ့်မယ်လို့တော့မထင်ဘူးကိုလံဘီယာအနေနဲ့ဆိုလို့ရှိရင်လည်းသူတို့ဖြတ်တန်းလာရတာလွယ်ကူတယ်ဆိုမဲ့ကျွန်တော်ဒီတောင်အာဖရိကအသင်းတွေကတည်တဲ့အတိုင်းပဲကြမ်းရမ်းပဲကစားတာဖြစ်တဲ့ကြောင့်မလို့ဆွစ်ဇာလန်တို့အတွက်ကတော့ကျွန်တော်ခက်ခဲအောင်ပါပဲကိုလံဘီယာတို့လည်းနောက်ဆင့်တက်နိုင်ဖို့ကိုသူတို့အနေနဲ့ဒါအကောင်းဆုံးစူးစမ်းလိမ့်မယ်ကျွန်တော်ဒါလူဝစ် TS တို့ကိုကောင်းကြီးကျွန်တော်ထိန်းနိုင်မလားပေါ့ဆွစ်ဇာလန်အနေနဲ့ကျွန်တော်ဒီကစားသမားတွေကိုဒါကောင်းထိန်းနိုင်မယ်ဆိုလို့ရှိရင်တော့ဆွစ်ဇာလန်တို့အတွက်အခြေအနေကောင်းနိုင်ခြေရှိတယ်အဲ့လိုမဟုတ်ဘူးကျွန်တော်ဆွစ်ဇာလန်တို့ကျွန်တော်ဟိုးအုပ်စုပွဲစဉ်ပထမဦးဆုံးဒါကစားသွားတဲ့ပွဲစဉ်ကလိုမျိုးဒါကျွန်တော်ကာတာနဲ့လားမသိကစားသွားတဲ့ပွဲစဉ်ကလိုမျိုးဒါကစားမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီဆွစ်ဇာလန်အနေနဲ့ကျွန်တော်ကိုလံဘီယာရဲ့
ပြုသမျှကိုခံရလိမ့်မယ်ပေါ့အဲ့လိုဒါမဟုတ်ဘူးကျွန်တော်အစောကြီးတဲ့ဖိဖိစီးစီးနဲ့ကစားမယ်ကိုယ်တွေရရင်ရသလိုသွင်းထားမယ်ဆိုလို့ရှိရင်တော့ဆွစ်ဇာလန်တို့အတွက်အများကြီးအားသာချက်ရှိပါတယ်အဲ့လိုမျိုးဖြစ်တဲ့ကြောင့်မလို့ဒါပရိသတ်တွေအမြင်မှာဆိုလို့ရှိရင်ရောကျွန်တော်ဒီ16သင်းရှုံးထွက်အဆင့်နောက်ဆုံးနေ့မှာဆိုလို့ရှိရင်ကျွန်တော်ဒါလီယိုနယ်မက်ဆီရဲ့အာဂျင်တီးနားအသင်းနဲ့အီဂျစ်တို့ထိပ်တိုက်တွေ့ဆုံသွားမဲ့ပွဲရဲ့ပြီးလို့ရှိရင်ကျွန်တော်ဒါနောက်ဆုံးပွဲစဉ်ဖြစ်ဆွစ်ဇာလန်နဲ့ဒါကိုလံဘီယာတို့ထိပ်တိုက်တွေ့ဆုံတဲ့ဒါပွဲစဉ်နှစ်ပွဲမှာဆိုလို့ရှိရင်ဘယ်အသင်းတွေကျွန်တော်နောက်ထပ် quarter final အဆင့်ကိုတက်လန်းပြီးတော့ကျွန်တော်ဘယ်သူတွေအနိုင်ရယူသွားလိမ့်မယ်လို့ထင်လဲပရိသတ်တွေရဲ့အမြင်ကိုကျွန်တော်ရဲ့ comment လေးမှာဝင်ရောက်ဆွေးနွေးပြသွားကြပါဦး Chelsea အသင်းနဲ့ပတ်သက်တဲ့ကြောင်းဘောလုံးကြောင်းရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့ကြောင့်လို့ကျွန်တော်ရဲ့ page လေးကို like and follow လေးလုပ်ထားပေးကြပါဦးပြီးလို့ရှိရင်ကျွန်တော်ရဲ့ဒီ page လေးမှာဒါ Walker နဲ့ပတ်သက်တဲ့အစီအစဉ်တွေပွဲကြိုသုံးသက်ချက်ပွဲပြီးသုံးသက်ချက်တွေအပြင်ကိုမှတခြားဂျာစီ giveaway ပေးတဲ့အစီအစဉ်လေးတွေပါလုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အများအားစောင့်ကြည့်ပေးကြဖို့တောင်းဆိုချင်ပါတယ်like and follow မလုပ်ရသေးတဲ့သူတွေရှိလို့ရှိရင်လည်းအခုပဲ like and follow လေးလုပ်သွားပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ကိုယ်စားပါ